Ja. Namo Tassa Tassa Bhagavato Arahato Arahato Sammasambuddhassa. Namo Namo Tassa Bhagavato Arahato Sammasambuddhassa. Namo Namo Tassa Bhagavato Bhagavato Arahato Sammasambuddhassa. Kaya alanga yogi drozi mya tembelen kwe re kanda go iriya bogo yu kago kasan san le ta. Pebele boma nyambele go ta le ten lema lema shindo tita vo malo babu. Ugongo didi mama ta. Lego dong le nga jie la xie xie xiu duan xie xie bian tao. Biro ko yo saik ba ana yu ta la. Yoko yogi ro dabawa mya su baung cha de hodi asu a baung de ma. Yoko thai ni de pinya a phin byo yin hodi khanda go ji de ma. Bhari mya shi ta le shi chin go sha pwe. Bhari mya shi ta le Abhyanga asengo mienbo mienlong te be thare. Adango jyabo na te be thare. Anango nashubo nakhaun te be thare. Shagune ayata dibo shago ta be thare. Uda era dongana yo zira nara thongla jena lelanda go dibo adwa ko aji panire. Erhari ne muhegarhega yakho ashenthi Mien bibi, jya bibi, nashu bibi, yadda di bibi Kaungda magaungda alung dwethi bibi Acheng bhaung mannevu yedwelo mayarohu Yezi ne asengho jilaite acheng bhaung yogiro mannevu Nāne ādāngo jālaite ājīngbāo manīrōhu. Nākhaunne ānāngo nāshū laite ājīngbāo yedwelo mayārōhu. Shāne zālaite tamē zālaite ājīngbāo manīrōhu. Kāo īsō īgo dvati laite ājīngbāo hā lewe manīrōhu manīrōhu. Haubi dhābhyen yakhu erhāre ālong shi dhe dhalā. Yakhu erhāre ālong yogi roye khanda dhema shi ne jhāma bho. Ha jhenbhaya bhega dha shi male takhu ma mashivu. Jibham mihalo mielong bhyāra ve apadende. Jibham mihalo mielong gan yongbe shirore bhamando majyandevu. Jibham mihalo narang lela. Yadadibham mihalo doyong danyong ayadarang kaungde mathenobu.
ငငယ်တုန်းကဘာစားစားကောင်းတယ်ကြီးလာရင်အကြည်ဓာတ်တွေပျက်စီးလာတော့တိတ်မကောင်းတော့အတွေ့အထိလည်းဒီလိုပဲဒါဆိုရင်ယောဂီတော်ဘာမှမကြံတဲ့အပြင်ရှိတဲ့ပစ္စည်းတော်ပစ္စည်းသွားရပါရောလားခန္ဓာဒီမာနောတသက်လုံးမြင်လာလိုက်တာကြားလာလိုက်တာတွေ့ထိလာလိုက်တာယခုထိဘာမှမကြံသေးဘူးသိချာလေးကြည့်လိုက်တကယ်ရှင်ဝဲရငိုရမဲ့သဘော။အော်ငါတို့အသက်40ရှိပြီ50ရှိပြီ60ရှိပြီတော်တော်ဟုတ်နေပြီထင်တာ။ကိုတောင်းကိုပြန်ကြည့်တာတခုမှမရသေးဘူး။တမနယ်လုံးအလုံးလုံးတဲ့ပုဂ္ဂိုလ်ကတမနယ်လုံးပဲစည်းတွေရွှေပြီးတော့ကောက်ထစ်လာတဲ့ပုဂ္ဂိုလ်ကအေးမနဲ့မိုးလင်းကလေးကငါတကွင်းလုံးကိုလိုက်လိုက်ပြီးတော့ဒီပေးတွေလိုက်ပြီးတော့ငါတောင်းထစ်ထစ်နေတာ။ခိုင်းစရဏာကြီးလေးထောပြီ။ဗိုက်လေးစားလာပြီအိမ်ပြန်တော့မေးလို့တောင်းထစ်ကိုကြည့်လိုက်တော့တစ်စိမ့်မှမရသေးဘူး။တောင်းကြီးကအပေါ့မတိဘူးလေ။ဒါပြင်အဲ့ဒီလူဘလို့များခံစားလိုက်ရမလဲ။ဟုတ်ပြီထင်တဲ့အမြင်နဲ့ပြောနေတာငါတောင်းမှတော့တော်တော်ပြည့်နေပြီဆိုတဲ့အထင်နဲ့ဝမ်းသာနေတာတောင်းကနောက်ကဘိန်းလေးနှစ်ဘိန်းနဲ့ဆွေးလာတော့တိတ်မသိတာဘူးပေါ့လွေထားရင်တော့သိတာစရဏာဤထို့လို့ဓမင်းစာအိမ်ပြန်တော့မယ်ဒီလောက်ဆိုတောင်းလေပြည့်နေပြီဟဲ့ဆိုပြီးတော့အာရဝန်တာနဲ့ကြည့်လိုက်တာတခုမှမရှိသေးဘူးတောင်းကြီးကအပေါ့မဟုတ်လို့ယခုလည်းပဲယောဂီတို့အာရပါရပဲတကယ်ကိုမြေလုံးကြီးထစ်မှအစင်းကြီးကိုထစ်လိုက်ထစ်ထားရတော့မယ်ဟံပန်နဲ့မြင်လိုက်ရတာကြည့်လိုက်ရတာငါတို့ဖြင့်စကလုံးတည်းရပြီဟိဆိုတဲ့ပုံစံမျိုးနဲ့နားထောင်လိုက်ရတယ်ယခုအသက်၄၅၆၀ခန္ဓာစီထိရှိပြီဘာမှမရသေးဘူးဘာမှကိုမရသေးတာအိုယခုအရင်ဒီဘာမှန်လေးမရသေးပါယောလာဒါဖြင့်ရှိကိုဆက်ပြီးတော့ရဖို့အစီအစဉ်ရှိမရှိရှိကိုဆက်ပြီးတော့ရဖို့အစီအစဉ်ရှိမရှိလေငါ60ဒီဘာမှမထူတာရှိကိုလေးဘာမှမထူဘူးပြစ္စုပန်မြင်နေတာကြားနေတာတွေ့ထိနေတာလေတခဏပဲဆိုတာယောဂီတော့တန်ဋိဌံရှပ်ပြီးတော့ယုံလိုက်ပါစိတ်ထစွေးအောင်လှုပ်လိုက်ပါဘာမှမထူဘူးနော်ဘာမှကိုမထူးတဲ့ဒါဖြင့်ယောဂီတော်ယခုစုပေါင်းစပ်ပေါင်းပေါင်းစပ်ထားတဲ့အစုအပုံကြီးကိုကြည်လိုက်စုပေါင်းစပ်ပေါင်းပေါင်းစပ်ထားတဲ့အစုအပုံကြီးကိုကြည်လိုက်စုပေါင်းစပ်ပေါင်းပေါင်းစပ်ထားတဲ့အစုအပုံကြီးကိုကြည်လိုက်ဘာရှိပြီလေအပြင်နဲ့ဆက်သွေဖို့ပစ္စည်းတွေအများကြီးထစ်ပေးထားတဲ့မျက်စိနာနှာခေါင်းရှာကိုနှလုံးစိုးတဲ့ပစ္စည်းတွေထစ်ပေးထားတဲ့ဘာမှကိုမထူးသေးဘူးဘာမှကိုမထူးသေးဘူး
အရှိကိုဆက်ပြီးတော့အများကြီးရှာဖွေရအောင်မယ်ရှိမယ်ထင်သလားရမယ်ထင်သလားနောက်ကိုလည်းလှည့်ကြည့်အောင်တောင်းအပေါ်ကြီးနဲ့ရှိကိုဘေးဆက်ကောက်ရင်လေဒီအတိုင်းပဲမထူဘူးမထူဘူးတိပီလေအတိတ်ကိုလှမ်းကြည့်ရင်ပြစ္ဆုတ်ပံဘာဖြစ်မလဲအနန္တဘလို့လာမလဲတိပီပေါ်ယခုကြည့်ဘုံဘုံတော်ယောဂီတော်ခန္ဓာကြီးတခုမှလေထူးတာမတွေ့လိုက်ဘူးအကောင်းဆုံးဆိုတဲ့အစအတော့တွေလေဟောဆိုင်သွားစားဒီဆိုင်သွားစားမျက်နှာပြပြနဲ့ရှားဘုံမှာဘာမှမရှိတော့ခန္ဓာကိုယ်အပူအေးကောင်းတဲ့အတွေ့အထိဆိုပါဘုံမှာဇင်ခံလိုက်နေဘူးထည့်သွန်းလိုက်ပေါ့ကောင်းတာရောမကောင်းတာရောယခုဘာကြံသေးလဲကောင်းတာလေးမရှိတော့ဘူးမကောင်းတာလေးမရှိတော့တော့ရာချောင်းသာသွားလိုက်ငွေဆောင်သွားလိုက်မျိုးလုံးနဲ့ကြည့်ဖို့သွားတာခဲဒါတွေလေးကြည့်ပြီးပြီကြံတဲ့ကြံတဲ့နိုင်ငံလေးစုံပြီးယောဂီတို့ကခိုင်မျိုးလုံးထိဘာကြံတော့ဘာမတ်ကိုမထူးသေးတာဘလို့ပါလေငါလုံးသမျှဘာမှလည်းအရာမရောက်ပါရောလားရှိကိုလေဆက်ကြည့်လို့ရတယ်ပင်ပန်းယုံပဲရှိမှာပေါ့ကြည့်လေကိစ္စမရှိဘူးပင်ပန်းတာကလွေးလို့မြေလုံးကန်းယုံကလွေလို့နာပင်းယုံကလွေလို့တိုက်တော်ထူလာမယ်မထင်ဘူးဒါဆိုရင်ယောဂီတော်ဟောဒီခန္ဓာကိုယ်ကြီးနဲ့ယဉ်နီးပြီးတော့ရှားဖွေသမျှတုဆအရှင်းနှီးပါရောလားအရှင်းနှီးပဲဘာမှလေးတန်ဖို့မရှိဘာမှလေးအသုံးမကျဘာမှလေးရေရေရာရာမရှိဩကြည်စံကြည်စံခန္ဓာကြီးကဘာမှလေးတန်ဖို့မရှိတဲ့ခန္ဓာကြီးပါရောလားဘာမှအသုံးမကျတဲ့ခန္ဓာကြီးပါရောလားဘာမှတန်ဖို့မရှိဘာမှအသုံးမကျတဲ့ခန္ဓာကြီးတောင်းနဲ့ရေခတ်သလိုတောင်းအပေါက်နဲ့ပစ္စည်းထစ်ကောက်သလိုစိတ်တလကြည့်ဖို့ကြိုးစားစိတ်တလမြင်ဖို့ကြိုးစားစိတ်တလယတာသိဖို့တွေ့ထီဖို့ကြိုးစားစံစိတ်တလကြိုးစားမဲ့ဒွဋ္ဌိတုံးတခဏံပဲတဲ့ဘာမှမရှိပါဘူးတဲ့ယခုပဲတက်သေးပဲလေယခုတိုင်းနေတဲ့ခန္ဓာကြီးဘာကြံလို့တော့ယခုတိုင်းနေတဲ့ခန္ဓာကိုယ်ကြီးဘာကြံသလဲနတ်သိမ့်ဗလာနတ်တိဘာမှမမရှိတာမြေလုံးကြီးကလေဒီတိုင်းဘာမှမကြံဘူးဘယ်ဘလောက်ပဲရှုခင်းကောင်းတာတွေကြည့်ကြည့်ယောဂီတော်ပိုက်ဆံကုံတာပဲအဖတ်တယ်ပဲမျက်လုံးထည့်ဘာမှဘာမလာဘလောက်ပဲကြာကြာဒီတိုင်းပဲဘာမှမရသေးဘူးရေခမ်းသွားတဲ့ဗျိုင်းအော်ကြီးလို့ရေခမ်းသွားတဲ့ဗျိုင်းအော်ကြီးလို့ပြန်လေမပြန်နိုင်တော့ဘူးဇားဖို့ကြဒီမှလေးမရှိယခုလည်းပဲကြည်ပြန်တော့လည်းပဲတခဏဘာမှမထူးပင်ပန်းယုံပဲရှိမေတရားလေးညံနဲ့မြင်အောင်ကြည်စိတ်ထဲဆွေးအောင်ကြည်ဘာမှကိုမထူးတဲ့ဘာမှကိုထူးရှားမလာတဲ့ခန္ဓာကိုယ်ဘာမှကိုထူးမလာတဲ့ခန္ဓာကိုယ်
ခန္ဓာကိုယ်ဘက်ကိုကြည့်လိုက်ပြန်တော့လေတဘာဝအစုအပုံကြီးစုပုံထားတယ်မြင်တတ်တဲ့ပစ္စည်းကြားတတ်တဲ့ပစ္စည်းတွေ့ထိတတ်တဲ့ပူအေးနာကျင်ကြိုက်ခဲကိုတွေ့ထိတတ်တဲ့ပစ္စည်းနံရှုတတ်တဲ့ပစ္စည်းယသတိတတ်တဲ့ပစ္စည်းအပြင်အာယုံတော့ကိုတိတတ်တဲ့ပြည့်စည်ရေလေအပူအေးမြေဓာတ်ဆိုတဲ့ပြည့်စည်အဲ့ဓာတွေစုပေါင်းထားတဲ့အစုအပေါင်းကြီးစုပေါင်းမှအရာတစ်ခုဖြစ်တာစကြီးလိုပေါ့အထက်မှာတော့ပြည့်စည်ကရိယာပေါင်းမြောင်များစွာပါလိမ့်မယ်အလုံးကိုစုပေါင်းလိုက်မှမိဇက်ဆိုတဲ့ဇက်ကလေးတစ်လုံးဖြစ်တာမိချောင်းဆိုတဲ့ပစ္စည်းတစ်ခုဖြစ်တာအထိမှန်တော့ဆံရထံရပစ္စည်းတွေအများကြီးပေါင်းစားရယခုလေးပဲယောဂီတို့မြောက်များစွာသောပစ္စည်းတွေစုပေါင်းထားတဲ့အစုအပုံကြီးယောဂီတို့လာတာမဟုတ်ယောဂီတို့သွားတာမဟုတ်ယောဂီတို့ထိုင်နေတာမဟုတ်အလုံးကိုစုပေါင်းပြီးတော့မှအစုအပုံတစ်ခုဖြစ်တဲ့အဲ့ဒီအစုအပုံကစိတ်အဆွေးအားလျော်စွာသွမ်းလာလှုပ်ရှားနေကြခြင်းသာဖြစ်တယ်အဲ့ဒါကလည်းသူ့အလုပ်သူလုပ်နေတာအဲ့ဒါကလည်းသူ့ကိစ္စသူဆောင်ရွက်နေတာသူလုံသူလုံနေတယ်သူကိစ္စသူဆောင်ရွက်နေတယ်။အိုးကြည်စံကြည်စံငန်းဆိုတာလေတခုမှမရှိငန်းဝင်ပါရတာလေမရှိငန်းအားစိုက်ရတာလေမရှိဒီတိုင်းလေအလိုက်တန်လေထိုင်နေလိုက်ယုံပဲကြားတဲ့အကောင်ကကြားနေပြီယခုကြားဖို့ယောဂီတို့ဘာလုံးလပယောဂပါရသလဲဘာမြအားစိုက်ရသလဲလို့ကြည့်တခုမှအားစိုက်ရခြင်းလေမရှိဝင်ပါရခြင်းလေမရှိအားစိုက်ရမှုမရှိဝင်ပါရမှုမရှိသူသဘောသူသဘာဝအတိုင်းလှုပ်ရှားနေကြတယ်လှုပ်ရှားသမျှကိုအဖတ်တင်သလားဗမအဖတ်မတင်ဘူးသဘာဝစုခဲ့တဲ့သူလှုပ်သူလှုပ်နေကြတယ်ဆိုပေမဲ့ကြံသလားလို့မေးကြည့်လိုက်ဗမကိုမကြံတာဗမကိုမရှိသေးတာအဲ့ဒါကိုယောဂီတို့သိရှာလေးကြည့်ဘာမှမရှိသေးဘူးတဲ့ဘာမှမကြံသေးဘူးတဲ့အဲ့ဒါကိုစိတ်ထစွေးအောင်လုပ်တာပဲညာတစ်ချက်ဂိမ့်ရင်တစ်ချက်ဖို့ယောဂီတို့ဒါလက်တွေ့ဟောခန္ဓာကိုယ်ကြီးကနိဗ္ဗာန်ရောက်တယ်နိဗ္ဗာန်ကိုလိုချင်တယ်ဆိုတာဒီလိုညံတယ်ဒီလိုဖြစ်လာလို့ဒီလိုလိုချင်တာပါရောလားဒီလိုစွန့်လွတ်ချင်တာပါရောလားသဘောပေါက်လာအဲ့ဒါကြတော့ဘုန်းကြီးကလှုပ်ပေးလို့မရဘူးကိုညံနေပဲသွားတာဒါပေမဲ့ဒီလိုသင်ပေးလိုက်ရင်အဲ့ဒါရှက်ရှင်းတက်တာပဲဘာမှမထူးဘူးလေမြင်နေရလေဘာထူးမှန်ကြားနေရလေဘာထူးမှန်လေကိုမြင်ရတာလေမဟုတ်ဘူးသူကသူမြင်နေသူကသူကြားတယ်သူကသူတွေ့ထီတယ်လောက်သမြန်လေအနိုင်စာဆိုတော့မမြင်တာတော့ပေါ်ကောင်းမလားမသိဘူးကွာမကြားတာတော့ပေါ်ကောင်းမလားမသိဘူးအေးဟုတ်တယ်ကောင်းတယ်ဒါပေမဲ့မကြားမမြင်လို့လေမရဘာဖြစ်လို့ဝိပါကဝဒုက္ခသစ္စာကြီးပါလာပြီဒါကိုတော့တဘဝတခန္ဓာတော့ဘလို့မှပြုပြင်လို့မရတော့ဘူးအရာလေးခန္ဓာဒုက္ခရှိတယ်ယဟန္တာကြီးတွေလည်းရှိတာပဲ
သောတာပန်သက္ကရာကအနာဂံလေးရှိတာပဲပုရုဇဉ်လေးရှိတာပဲဒါကတော့ဘသူမှရှောင်လွေးလို့မရတော့တဲ့ဝိပါကအကျိုးခန္ဓာကြီးအဝိဇ္ဇာပစ္စယသင်္ခါရမတိတော့လောက်ရင်တာလောက်လိုက်လေခြင်းဆိုတဲ့အကြောင်းကြောင့်ဖြစ်ပေါ်လာတဲ့အကျိုးဘသူမှပြင်လို့မရတော့ဒါကြောင့်ဝိပါကဝဒုက္ခသစ္စာကြီးအဲ့ဒီဒုက္ခသစ္စာကြီးကအဲ့ဒီဒုက္ခသစ္စာကြီးကယောဂီတို့ဒီတိုင်းပဲဘသူမှပြင်လို့မရရှောင်လွေးလို့မရ။အိုးဒါကြောင့်ဒီမြေလုံးနဲ့မြေနေရာချင်းတည်ပင်လျင်ဒုက္ခနာမဒုက္ခမဟုတ်ဘူးမြေနေတာလေဒုက္ခကြားနေရာချင်းတည်ဒုက္ခတွေ့ထိနေရာချင်းတည်ဒုက္ခစိတ်ကလေးနဲ့သိနေရာချင်းတည်ဒုက္ခကုံကုံပြောရရင်ပြင်စုပါဒာနဲ့ခန္ဓာဒုက္ခခန္ဓာကြီးဘာဖြစ်ဖြစ်ဒုက္ခယခုအစုအဝေးကြီးကဘာပဲထပ်လှုပ်ထပ်လှုပ်ဒုက္ခတဲ့ခန္ဓာကိုယ်ကြီးကိုစွန့်လွတ်ပြီးတော့နိဗ္ဗာန်ကိုလိုချင်တယ်ရချင်တယ်ဆိုတာဘာကြောင့်ပါလိမ့်လို့ယခုယောဂီတို့သိချာအာယုံစိတ်နိုင်တဲ့ယောဂီတို့မြင်ပါလိမ့်မယ်။အိုးဒီသဘောကြောင့်ခန္ဓာကိုယ်ကိုစွန့်လွတ်ခြင်းသဘောဆိုတာမြင်လာလိမ့်မယ်။ခန္ဓာကြီးကိုဒါကြောင့်စွန့်လွတ်ခြင်းသာဘာမှမထူးဘူးလေခန္ဓာကိုအစုအပုံကြီးအစုတော့ခန္ဓာဆိုတာဗမာလိုအစုလို့ရတယ်ဘာတွေစုထားသလဲမြင်တာကြားတာတွေ့ထိတာတွေ့တော့တာသိတာဒါတွေကိုစုထားတာအဲ့ဒီအစုကြီးကသူ့လောက်သူ့လောက်နေတယ်အနန္တအဲ့ဒီစုထားစာကြီးကဘလောက်ပဲထလောက်ထလောက်သူ့လောက်သူပဲလောက်လို့ငါ့လောက်ကိုပဲလောက်လို့တခုမှအဖတ်မတင်ဘူးအဖတ်မတင်ပေမဲ့မြင်နေရတယ်မမြင်လို့မှမရပဲဒါကြောင့်မျက်စိသည်ဒုက္ခဝိပါကဝဒုက္ခသစ္စာဒုက္ခကြီးနောဒုက္ခကြီးဉာဏ်ကလေးသေချာဆိုင်ဒီနေ့မှဉာဏ်တော်တော်ကောင်းမှခန္ဓာကိုယ်ကြီးကိုညင်းငွေးတဲ့မလို့ကျင်တဲ့ဉာဏ်ဖြစ်မှာဒီလောက်တင်ပြီးလို့ခန္ဓာကိုယ်ကြီးကိုညင်းငွေးတဲ့စိတ်ကုန်တဲ့ဉာဏ်ကလေးဖြစ်ရင်အဲ့ဒါယောဂီတော်တရားရမဲ့ပုဂ္ဂိုလ်ပဲဒီဘဝဤခန္ဓာကျွတ်လွတ်မဲ့ပုဂ္ဂိုလ်ပဲအရိယာပုဂ္ဂိုလ်များခန္ဓာကိုယ်ကလွတ်အောင်ကျွတ်အောင်ဘာကြောင့်လုံးတလေးဆိုတာသဘောပေါက်သွားနိုင်မယ်။ဒါတွေကပြောပြလို့နားမလည်ဘူး။ तू နားလေမှကိုပြောပြလို့သဘောပေါက်တာ။ तू အရင်နားလေရမယ်ပြီးတော့မှပြောပြလို့သဘောပေါက်မှာ။မဟုတ်ရင်ဘုန်းကြီးကြောင့်တော့ဒုက္ခအကြောင်းကြီးပဲပြောတာပဲ။ငါတို့ကပြောပြကြီးပါဆိုတာမျိုးဖြစ်သွားတယ်။ဒါဖြင့်ယောဂီတို့ဆောင်ရွက်သမျှဘာမှမထူးတဲ့လောက်သမျှဘာမှမထူးတဲ့အနိစ္စသဘောခန္ဓာသဘာဝအစုကြီးကသူကိစ္စသူဆောင်ရွက်နေတဲ့သဘောတို့ကိုယောဂီတို့ကကြည်ရှုနေကြရပါမယ်သတိတံဘောဇဉ်ကိုခောယောဂီနောဘဂဝတာသမ္မာတခါတောဘာဝိတောဘဟုလိကတောအဘိညာယသံဘောဓာယနိဗ္ဗာနယသံဝတ္တိဓမ္မဝိဇ္ဇယသံဘောဇင်ကိုခောယောဂီနောဝိရိယသံဘောဇင်ကိုခောယောဂီနောပိဋိတံဘောဇင်ကိုခောယောဂီနောဘဂဝတာသမ္မာတခါတောဘာ
Avido bahuligado Abhinyaya dan bodhaya naibana yadan wodadi Padadi dambosin goko yogino Tamandi dambosin goko yogino Ubaka dambosin goko yogino Bhagavata dhammadekado Pavido bahuligado Abhinyaya dhambodaya Naibhanaya dhamvodadi Imena bozinga numbhavena Igedo bozindaya dodo I Kondo jizu do dagodo do jau Alondo I yogi dorozin abangdo di Alondo na gau namya na bangdo di Alondo daya alushin midazu abangdo di Alondo alushin midazu abangdo di Jian mamba zeda di Shandava Zedadi Yoga Bayadwe Genwe Nanyaba Zedadi Siva Auzadwe Dode Nanyaba Zedadi Bonganwe Jima Jaba Zedadi Eza Leva Myadayago Luegu zwa todwen di miendo mu nanya ba ze gong tadi. Amen. Good afternoon.